ဘဝခင်းနေသော်ရည်ရကျက်တိတ်ခါရရစီယာကြီးဥအောင်တညပါတာပြန်သည် The purpos driven life Rig Warren စေမနောအစည်းကံတူအီလှူဆောင်ပုံ တင်တို့မူကားထိုသူမဖြူကြနှင့်တင်တို့တွင်အကဲအမှုပြုလိုသောသူသည်တင်တို့အစီခံပြရမည်။ရှင်မကုအခမ်းကြီး30အငွေ43ထသူတို့၏အကျင့်ကိုထောက်၍သူတို့၏သဘောကိုသိကြလိမ့်မည်။ရှင်မသေးအခမ်းကြီး9အငွေ76 ကျွန်ုပ်တို့သည်သူတို့ဘာတို့ကိုအစီခံခြင်းဖြင့်ဘုရားသခင်ကိုအစီခံကြသည်လောကကြီးကအာနာတကူကြီးလင်ဥ္ဇာဒနာပိုင်ဆိုင်မှုကျော်ဝါလင်ဂုံဒရက်ရှိလင်ယာရုစင်တန်းမြစ်မာလင်ကြီးကျယ်ခမ်းနားသည်ဟုသတ်မှတ်ကြတယ်။တင့်အတွက်ဆောင်ရွက်ပြီးဖို့သူတို့ဘာတို့ကိုတောင်းဆိုနိုင်လင်တင်သည့်ကြီးမြတ်ခြင်းတို့ရောက်ပြီးပြီကျွန်ုပ်တို့၏ငားသားလင်ပထမဟုသည့်ငားနှစ်ငားသားကူးကွယ်ရာရင်ချင်းမှုထွန်ကားတော်ခေ၌အစီခံတူဤပြုမှုဆောင်ရွက်ခြင်းကလူကြိုက်နည်းသောသဘောတရားအတွေ့အကြုံဖြစ်သည် တို့ရတွင်တခင်ယေရှုကကြီးမြတ်ခြင်းရှိသည်ဟုဆိုရ၌ယာရုအဆင့်တန်းဖြင့်မတိုင်းတာဘဲအစီကံမှုထန်းခြင်းအားဖြင့်သာတိုင်းတာကြ၏။ဖျားသခင်ကတင်ကြီးမြတ်မှုကိုဆုံးဖြတ်ရ၌လူဗနယောက်ကတင်မှုကိုဆောင်ရွက်ပေးနေသည်လေဟုသောအချက်ဖြင့်မဆုံးဖြတ်ဘဲတင်ကလူဗနယောက်၏အမှုကိုအစီကံပေးနေသည်လေဟုသောအချက်ဖြင့်သာဆုံးဖြတ်၏။ ဤကြီးမြတ်ခြင်းဟူသောယူဆချက်ကလောကီလူသားတို့၏ခံယူချက်နှင့်အလွန်တရာကွာခြားတဲ့အတွက်ကျွန်ုပ်တို့သည်ဤယူဆချက်ကိုအရင်ဆုံးရင်းနှီးတတ်တာနားလေသဘောပေါက်ရန်ပင်ခက်ခဲလွန်းလာပါတယ်။တပည့်တော်များကအမြင့်ဆုံးယာဒုနှင့်မြေသူအထိုက်အထန်ဆုံးနီးဟုယဉ်ကုန်းခဲ့ကြတယ်။နှစ်ပေါင်း2000ကျော်ကြာအောင်ကရိယံကောင်းဆောင်များယခုတိုင်အသိဉာဏ်တော်၌လက္ခဏာအဖွဲ့အစည်းများ၌လက္ခဏာကရိယံတာသာပြုလုပ်ငန်းများ၌လည်းယာဒုအဆင့်တန်းအတွက်ပြိုင်ပွဲများ၏ပကုံးကိုစူးစမ်းရင်းတည်နေစေပင်ဖြစ်တယ်။ ဆောင်ပေါင်းများစွာသောစာအုပ်များ၌ခေါင်းဆောင်မှုအကြောင်းရေးသားဖော်ပြကြပါမည်။အနည်းငယ်သောစာအုပ်များကသာအစီကံချင်းများကိုဖော်ပြထားသည်။လူတိုင်းကဥဆောင်ခြင်းကြသည်။ဘယ်သူမှအစီကံမဖြစ်လို့ကြဘူး။ကျွန်ုပ်တို့သည်တက်သားများဖြစ်ရမှာထက်ဘူချုပ်များသာဖြစ်လို့ကြသည်။ခရိယံများပင်တာမန်အစီကံတူဖြစ်လို့သည့်ထက်အစီကံသဘောရှိသောခေါင်းဆောင်များဖြစ်လို့ကြသည်။ဒါပေမဲ့သခင်ယေရှုနှင့်တူချင်းဆိုသည်မှာအစီကံတူဖြစ်ခြင်းပင်ဖြစ်သည်။ထို့အကြောင်းကြောင့်မိမိကိုယ်ကိုပင်အစီကံကျွန်းဟုခေါ်ခဲ့သည်။ ဖျားအတွက်အစီခံရန်လူငါတင်ပုံသွင်းခံရသောတဒံဒီအရေးပါသည်ဟုတိနေခြင်းမှပင်အစီခံတူ၏စိတ်နေသဘောထားရှိခြင်းကတာ၍ပင်အရေးကြီးလာပါသည်မိမိအကြအစည်ရှည်ရှုဖို့မဟုတ်ပဲအမှုတော်မြတ်အတွက်ဖျားခင်ကတင့်ကိုပုံသွင်းခဲ့သောသတိရပါတင့်မှာအစီခံလိုသောစိတ်ဒက် စိတ်နေသဘောထားမရှိပါကကိုကျူးရှာဖို့အတွက်တင်းဤတဏ္ဍာန်ကိုပင်တလွေးအသုံးပြုရန်သွေးဆောင်ခြင်းခံရမည်ဖြစ်သည်။ဘုရားသခင်၏တခတီရန်တွင်ကျွန်ုပ်တို့အားပုံသွင်းပြုပြင်ထားသောတဏ္ဍာန်တိုင်းမဟုတ်ပေ။အစီခံရန်တောင်းဆိုခြင်းဖြင့်ကျွန်ုပ်တို့၏စိတ်နေသဘောထားများကိုစစ်ဆေးတတ်သည်။လူတယောက်ရေမြောင်းထဲသို့ကြာသွားတာကိုသင်မြင်လျင်သူ့လူကိုသင်ဆွဲထုတ်ရန်ဘုရားသခင်မျှော်လင့်တော်မူ၏။ငါမှဂိူနာပြတဲ့အကူညီတက်တဲ့ဆုကျေးဇူးမရှိဘူးဟူ၍ပြောမှောက်တော့ဘုရားရှင်မလိုလားပေ။ တင်ဒီကြဆုံးတရာတော့အလို့တခုကိုလှုပ်ဆောင်ရန်စုစည်းစုရှိပေမဲ့တင့်ဝင်ခြင်းမှာထူစုစည်းစုရှိသောလူများရှိမနေပါကထူရအောင်လှုပ်ဆောင်ရန်ခံနာခြင်းခံရဖို့ရှိတယ်။တင်းအဓိကလုပ်ငန်းသည်ပုံသွင်းခြင်းခံရသောပုံတွင်မှဖြစ်တော်လေ။တင်းအတော်ညလုပ်ငန်းမှာထူတည်င့အချိန်၌တင့်ကိုလိုအပ်သောနေရာတိုင်းမှာကူညီဆောင်ရွက်လိုက်ခြင်းပင်ဖြစ်တယ်။တင်းပုံသွင်းခံရသောတဒဏ်ကတင်းဆောင်ရွက်ရမည်လုပ်ငန်းကိုချင်ရှားစွာဖော်ပြတော်လေ။တင်းဤအချိန်တက်သောစိတ်တက်ကတင်းဤရင်ချက်ခြင်းကိုဖော်ပြနေမိဖြစ်သည် စီဝေးတခုပြီးဆုံးသွားတော့အခါကြံကဲဒီအမိုက်များကိုတင်ရံကလထိုင်များကိုထိုက်ရံမှာမြည်သည့်ဆုဂျေစုစွန့်ရီမှာမလိုအပ်ပြီးမြည်သူမဆုအစီကံတူဦးဖြစ်နိုင်ပါ रे လိုအပ်သည့်အရာတခုမှာတော့အချင်းစရိုက်ပင်ဖြစ်တည်အစီကံတူဦးအနေနဲ့မဟုတ်ပေတက်တက်တာလုံးအတင်းတော်၌ပါဝင်ဆောင်ရွက်နိုင်ပါ रे တင်မအစီကံတူဦးရဲ့စိတ်သက်ရှိရမယ်တင်မအစီကံတူဦးဤစိတ်သက်ရှိနေတယ်ဆိုတာကိုသင်ဘယ်လိုသိနိုင်မလဲသခင်ယေရှုကသူတို့တို့ဤအချင်းကိုထောက်၍သူတို့ဤသဘောကိုသိကြလိမ့်မည်ဟုဆိုခဲ့၏ စမနောအချိန်များသည့်မိမိတို့ကိုကိုအစီခံမှုအသင့်ပြင်စင်ထား၏အစီခံများသည့်မိမိတို့ဤအသင့်ဖြစ်နေမှုအကန့်အသတ်ဖြစ်စေမည်အခြားသောအရာများကိုရှာဖွေလိုက်စားခြင်းဖြင့်မိမိတို့ဤအချိန်ကိုကုန်လွန်စေမည်မဟုတ်ပေသူတို့သည်အရေးပေါ်အချိန်များ၌ချက်ချင်းအစီခံဝန်ထမ်းနိုင်ရန်အသင်င့်ဖြစ်လိုကြသည် စတားများလိုအစီခံသည့်တာဝန်ကိုထမ်းဆောင်ရန်အမင်းနှင့်အရန်သည့်ဖြစ်နေရမည်စစ်တရေမြည်တီကမိမိတို့စစ်တရေအရာ၌ခန့်ထားသောသူကိုနှစ်သက်စေခြင်းကလောကီမှုယင်းနှင့်ပြုံးရွှဲထုတ်ခြင်းကိုပယ်ရှားတတ်၏တင်ဒီမိမိတို့အစဉ်ပြေသောအချိန်မှသာအစီခံမှုထမ်းမှားကတင်ဒီအစီခံစစ်တူမဟုတ်သေးဘူးအစီခံစစ်သည်မိမိတို့အခန့်မတင်အစဉ်မပြေသောအချိန်မှပင်လှုပ်ဖို့လိုအပ်သောအရာများကိုလှုပ်ဆောင်လိရှိတယ်တင်ဒီဘုရားသခင်တို့အချိန်မရွေးအသိင့်ရှိနေပါသလား ကိုယ်တော်သည်တင့်စီစင်များသို့တင်မချိမနဲ့မဖြစ်ပဲမှုဝေနောက်နိုင်မဒလားအစီကံတူဦးအနေနဲ့တင်သည်အချိန်အခါနေရာရွေးနေလို့မရဘူးအစီကံတူဖြစ်ချင်းဆိုတာကမိမိအချိန်ဇယားအတိုင်းစီမံဆုံးဖြတ်မှုအခွင့်အရေးကိုလက်လွတ်လိုက်ပြီးဘုရားသခင်မှလိုအပ်သောအချိန်တိုင်းကြားဖဝင်လာခြင်းကိုခွင့်ပြုခြင်းပင်ဖြစ်တယ်။နေ့တိကိုအစားပြုသောအချိန်တိုင်းမှာတင်သည်မိမိကိုယ်ကိုဘုရားသခင်၏အစီကံကျုံဖြစ်သည်ဟုသတိပြုရင်းကြားပေါပေါ်လာသောအရာများကတင့်ကိုကြီးစွာစိတ်နှောက်ရစေမဖြစ်စေဘူး ပသားဝင်လေဆိုတော့တင့်အသက်တာအတွင်းတို့ဖျားသိခင်ယူဆောင်လာသည်များတို့သည်တင့်အစီစဉ်ဖြစ်လာသည့်အတွက်ကြောင့်ဖြစ်တယ်။အစီကံများကဈာပောက်ဝင်ရောက်လာသောအကြောင်းအရာများသည့်အမှုတော်လုပ်ငန်းတွင်ဖျားသိခင်၏ဂျူတင်သက်မှတ်ချက်ဟုရှုမြင်တတ်သည့်တိုင်အောင်အစီကံဝင်နှံ့မှုရရှိလာသောအခွင့်အရေးများအတွက်ဝယ်မြောက်ပျော်ရွှင်ကြသည်။စစ်မှန်သောအစီကံများသည့်လူဝဲ့ချက်များသို့သတိမူဆောင်ရက်သက်သည့်အစီကံများသည့်ကင်းဆောင်များဘက်မှသူတစ်ပါးတို့ကိုကုညီမဆာရဲ့နီးလန်းများကိုအမြဲတမ်းဆောင်ချီရှာပွေးနေရဲ။ ရိုဒီလိုအပ်ချက်တိရကိုမြင်တော့ခါသူလိုအပ်ချက်ကိုဖြစည်းရန်ထိုအခိုက်တန့်ကိုလက်မလွတ်တမ်းသုံးချကြသည်တမချန်းကကျွန်ုပ်တို့အာမိန့်စုထားတကယ်တို့ထိုကြောင့်ငါတို့သည်အစဉ်တင့်ဒီအတိုင်းယုံကြည်ခြင်း၌အိန္ဒုအိန္ဒာတို့၌အထူးသဖြင့်ဂျေဇုပြုလျက်ခတ်သိမ်းသောသူတို့အာဂျေဇုပြုကြကုန်အံ့ပင်ဖြစ်သည် ဘိရဒခင်ကတင့်ရှိမှာအကူအညီလိုအပ်နေသူတူအူကိုပို့ဆောင်လာပါကအစီအကံချင်းအမှု၌ကြီးထွားဖို့အခွင့်အရေးကိုပေးရလိုက်ခြင်းဖြစ်တယ်။ဘိရဒခင်ကတင့်အတင်းတော်မိသားစု၏လိုအပ်ချက်များကိုတင်လို့ဆောင်ရန်စီရင်ဤအောက်ဆုံး၌ထားရန်မဟုတ်ဘဲဦးစားပေးဆောင်ရက်စီလို့ကြောင့်မိန့်တော်မူတော်သတိပြုပါ။ ကျွန်ုပ်တို့သည်ศาสနာရက်ချင်းလှုံ့ဆော်ဝါမာကိုအလိုလိုမသိခြင်းတို့ကြောင့်အစည်းကံဝင်နှမ်းမှုအခွင့်လန်းများစွာကိုလျှို့လွှင့်ဆောင်ရှုခဲ့ပါသည်။အပေကြောင့်ဆိုသောအစည်းကံဝင်နှမ်းရန်ကြီးမားသောအခွင့်ရည်များကိုပေတော့ခအမြချက်စာမရတတ်ပါ၎င်းတို့သည်လျှင်မြန်စွာဖျက်တမ်းသွားကြသည်။တခါတရံတွင်ပြန်မလှည့်မလာတော့ဘူး တင်ဒီထူသူအာအစီကံခွင့်ကိုတကြိမ်တည်းသာရကောင်းရလိမ့်မယ်။ထို့ကြောင့်ထူအခိုက်တန့်ကိုလက်လွတ်မခံဘဲအခွင့်ကောင်းယူလျက်အစီခံပါ။အိမ်နီးချင်းကိုပေးစရာရှိလျက်ပင်သွားတော့တဖန်လာအောင်တော့နှက်ပြမှာငါပေးမကြီးဟုမပြောနှင့်။ဆရာကြီးဂျွန်ဝက်စလီဒီဘုရားသခင်၏အော့အိုးဝေရာအစီကံကျွန်တူဖြစ်သည့်သူ၏ဆောင်ပုတ်မှာတင်လုတ်ဆောင်နိုင်သည်၍ကောင်းသောအရာခက်သိမ့်ကိုနီလန်းခက်သိမ့်အားဖြင့်၎င်းနေရခက်သိမ့်၌၎င်းအခါခက်သိမ့်မှ၎င်း လူခက်တဲ့ငို့၎င်းဆောင်ရွက်ပေးပါဟုရေးဖြစ်သည်သူရာကကြီးမျက်ချင်းမဖြစ်သည်မြည်သူကမြမလုတ်ချင်သောအသေးအဖွဲအလုတ်များကိုရှာဖွေခြင်းဖြစ်သတင်ပါဖျားတစ်ခင်ကဆောင်ကြည့်နေသောကြောင့်ဤအသေးအဖွဲလုတ်များကိုအရေးပါအရာရောက်သည့်ကိစ္စကြီးများပမာဆောင်ရွက်ပါစင်မန်သောစီခန်များသည့်နီမိတို့၌ရှိသောအငမ်းအတာများကိုအကောင်းဆုံးလုတ်ဆောင်သည်အစီခန်များသည့်စင်စီပေးခြင်းမရှိအချိန်ဆွဲခြင်းမရှိတာ၍ကောင်းသောအခြေအနေများကိုဆောင်ဆိုင်လေးလည်းမရှိပါ အစီအခံများကဒီရက်တွေအတွင်းမှာသူမဟုတ်အချိန်တန်သောအခါဟူ၍ပေသောအခါမျှမပြောပါသူတို့သည်လှုပ်ဆောင်ဖို့လိုအပ်သောအရာများကိုလုပ်လိုက်ကြသည်တမန်ဆန်ကလေးခုမှတ်တက်သောသူသည်မျိုးစိကမချဲမိုးတိန်တို့ကိုပမာဏပြည့်တက်သောသူသည်လည်းစဘာအိုမရိပ်ရဟုဆို၏ဘုရားသခင်ကသင်လှုပ်ဆောင်နိုင်သောအရာကိုသင်မှရှိသည်များနှင့် သင်ပေမာရှိနေရှိနေလုံးဆောင်ဖို့မျှော်လင့်တော်မူသည်အကောင်ဆုံးရည်ရွယ်ချက်ရှိနေုံမျှထက်အကောင်ဆုံးပြည့်မလာတော့အစီကံဝင်နှံ့မှုကအလွန်အကျွရှိပေသည်လူပေါင်းများစွာတို့သည်ဘေသောခါများအစီကံမှုမရှိခြင်းအကြောင်းပြချက်တခုမှသူတို့သည်ကောင်းစွာမဆောင်ရွက်နိုင်ပါကစိုးရင်ကြသောကြောင့်ဖြစ်သည်သူတို့ကဖျားသခင်အစီကိုခံနေသူတွေဟာတဖက်ကန်းခတ်ကျွမ်းကျင်သူတွေသာဖြစ်သည်ဟုသောမှူတာကိုယုံကြည်နေကြသည် အတူတောအတင်းတော်များတွင်အထူးကောင်းမွန်ခြင်းဟူသောရုပ်တုကိုပြုချင်းဖြင့်အိန္ဒိယနိုင်ငံ၏စကားကိုထိမ့်သိမ်းဆောင်းရှောင်းနေကြသည်ထို့သူလှူဆောင်ခြင်းဖြင့်တာမန်အကြီးချင်းမြတာရှိသောသူတို့သည်ပါဝင်ဆက်ကရံတွှဆုပ်တော်ကြသည်သူငယ်ကောင်းမွန်အောင်မလုပ်နိုင်ရင်တော့မလုပ်ချနိုင်ဟူသောစကားကိုသင်ကြားဘူးကောင်းကြားဘူးပါလိမ့်မယ်သူစကားကိုတခင်ယေရှုတစ်ကားများမပြောခဲ့ဘူးပါအမှန်ကျားတစ်ခုကတော့ကျွန်တို့စတဲ့လှူဆောင်ခဲ့တဲ့အလုတ်တိုင်းလို့လို့သည်အစမှာတော့အစင်ချောလာသည်တော့မရှိပါသို့တော်လည်းတစားစားနှင့်သင်ယူလာရသည်ပင် ສະດບັກອະເທນໍຫນາຍຈນຸດໂຕກ້າວມາແລ້ວມູວາລະກໍຈិនຕົງຈາບາດີ.ພະຍາລາກິນອ തോ ງພິບີກ້າວຈີ້ໄປບໍ່ຍັງຕ່ວແປມິວແມ່ນແມ່ນຜິດເນີບໍ່ຮູ້ບາ.ຈນຸດໂຕໄດ້ຮ່ວຊິນລູອແນງເງີກາອຸສ່ອງຕໍ່6ພິກິນອເທນໍພິຍາທີທັນ.ຕາມມັນອເທນາຖາບ້ອງຍາສວາປາວິນເຫຼົ່າຊາຕໍ່ອເທນໍຜິດຜູ້ກໍຕາຍຢູ່ອລູຊີບາດີ.ສິມມັນຕໍ່ສີການຍາທີອະລຸມັນດະມຍົາຕັດຕະມັດເທເດີສີດັດອະນັນມຸພິສອງຍ້ວດີ.ໂຕໂຕດີປິວເລດະມຍາກູສີນາສ ကောအခန်းကြီး3 23အလုတ်ဤအရွယ်ပမာဏကအเจ้าမဟုတ်တခုတည်းသောအเจ้าရင်ကဤအလုတ်ကိုလှုပ်ဖို့လိုအပ်သလားဟူသောအချက်ပင်ဖြစ်သည်သခင်ယေရှုသည်လူကာကရှောင်နေကြသောအစီကအလုတ်များဖြစ်သည်ခြေဆင်းခြင်း၊ကြိုးတငင်များကိုမားဆခြင်း၊နနက်စာပြင်ဆင်ခြင်းနှင့်အမှုယောဂသည်များကိုမားဆခြင်း၌အထူးကြွမ်းကျင်သည်ကိုတော်သည်မတန်မရာအောက်ကြနောက်ကြအလုတ်ဟူ၍မရှိပါ ကိုယ်တော်အတွက်မတမ်းမရအောက်ချနောက်ချအလို့ဟူရေမရှိပါအကြောင်းမူကားကိုတော်သည်အလုတ်ချွေးဖြူရန်ကြွာလာသောကြောင့်ဖြစ်သည်ကိုတော်သည်ကြီးမြတ်လျက်နှင့်ဤအမှုများကိုဆောင်ရွက်ခဲ့သည်မဟုတ်ဤအမှုများကိုဆောင်ရွက်ဖို့ရန်ကြွာလာခြင်းကြောင့်ဆောင်ရွက်ခြင်းဖြစ်သည်ထူမြတာမှကကိုရိတ်ပုံသက်တည်အတိုင်းကျွန်ုပ်တို့လိုင်းနာဆောင်ရွက်ဖို့လဲကိုတော်မျော်လင့်တော်မူသည်တေးမွားသောအလို့များကကြီးမားသောစိတ်သဘောထားကိုမကြောက်ခနဆိုလို့ပြတတ်သည် တ ुर् ဘာတို့ကလှုပ်ဖော်ပေမတွေ့ဘူးသောတီးဖွဲသောအပြုံမှုများကတင်းအစီကံလိုသောစိတ်နေသဘောထားကိုထင်ရှားစွာဖော်ပြတဲ့ဤပေါ်လူသည်တင်းမောပြပြပြီးနောက်ဂုံးဘော်တို့ရောက်သည့်အခါလူတိုင်းနှေးထွေးစေရန်ခြင်းမြောက်ကိုကောက်ပြီးမီးမွေးသောခြင်းကမျိုးဖြစ်သည်သူသည်အခြားလူတွေကဲ့သို့ပင်မောပန်းနွမ်းနယ်နေပါသည်သို့တော်လည်းလူတိုင်းလိုအပ်လျက်ရှိသောအရာကိုသူလုံဆောင်ခဲ့ပြီးတင်း၌အစီကံသောစိတ်နေသဘောထားမျိုးရှိလာသောအခါသင့်တွင်မတမ်းမရသီးနှံသောအလောဟူွေးမရှိတော့ပါ ကြည်မြသောအခွင့်အရေးများသည့်တခါတရံတွင်သီးပွဲသောအလုအယားများမှာအယောင်ဆောင်၍ရောက်လာတတ်သည့်အသက်တာရှိသီးပွဲသောအရာများကကြီးမားသောအရာများကိုဖန်တီးပစ်တတ်သည့်ဘုရားရှင်ကျွမ်းကြည်မြသောအလုအယားကိုသာလှုပ်ဆောင်ပေးမီဟူ၍ရှာဖွေမနေပါနှင့်တိတ်မကြီးကျယ်သောအလုအယားကိုလှုပ်ဆောင်ပါဘုရားရှင်ကသင်အားလှုပ်ဆောင်စေလိုသောညီသည့်အလုအယ်ကိုမစိုးတောင်းဝင်ပြေးလာပါလိမ့်မည်တာမတ်ထလွန်ကဲသောလုပ်ငန်းကြီးများကိုလှုပ်ဆောင်ဖို့မကြိုးစားမီတာမန်နီလန်းများဖြင့်အစီအကံဝင်နှန်းချပါ ဒီပေါ်သောအလုအမြားဟုဘုရားရှင်တို့ထုတ်ပေးလိုသောသူများရှိသည့်တန်ဘုရားရှင်တို့ကြီးမြတ်သောအလုအမြားဟုသာလှုပ်ပေးလိုသောသူပိုး၍များကြပါသည်။ခေါင်းဆောင်တူဦးဖြစ်ရန်ပြန်ပုံးဝင်ရ၌လူများအုံနေတတ်ပါသည်။သို့တော်လည်းအစီကံဖြစ်လိုသောသူတို့အတွက်မူကားလုပ်ငန်းတွင်လဲကွင်းပြင်သည်ရင်ဖွင့်လျက်ဂျိုးဆူနေပါသည်။တခါတျံတွင်သင်သည့်အထက်မှရှိသောအာနာပိုင်များဟုအစီခံရပါသည်။တခါတျံတွင်မူကားအောက်တွင်ရှိသောချုပ်တဲ့သူများဟုအစီခံရပါသည်။ မိသူကိုအစီခံသည်ဖြစ်စေလှုပ်ဆောင်မှုလိုအပ်သောအရာမှန်သည်များကိုလိုလိုလားလားလှုပ်ဆောင်ခြင်းဖြင့်တင်းဤစည်းကံလိုသောစိတ်နေသဘောထားသည်ပို၍ဖွံ့ဖြိုးတိုးတက်လာပါသည်စစ်မှန်သောအစီကံများသည်မိမိတို့၏အငမ်းဓာများပေါ်အသိစားရှိကြသည်အစီကံများသည်သူတို့အလုပ်ကိုပီစည်းအောင်လှုပ်ဆောင်သည်တာဝန်ဝတ္တရားများကိုခြေပြွန်ကြသည်မိမိတို့ပေးထားသောဂရီးကွက်များကိုစောင့်ထိန်ကြသည်မိမိတို့လှုပ်ဆောင်မှုတာဝန်ယူထားသောအရာများမှဖြစ်မနေပြည့်စုံစေသည်သူတို့သည်တဝက်တစ်ပျက်လုတ်ပြီးထားမသွားကြပါ သူတို့ဒီစိတ်ပြတော့ကထမတော်ကြပါသူတို့ဒီ youngji စိတ်ချရရွေးအာခုတ်ထိုက်သူများဖြစ်သည်တစ္စာရှိခြင်းဟုသောအစဉ်တပြည့်ရှားပါသောအရေးတကြီးတစ်ခုဖြစ်သည်လူအများစုကအာမခံထားသောအလုတ်ဟုသောသကလည်းအနက်အဓိပ္ပယ်ကိုမသိကြပါသူတို့ဒီအမတ်တမဲဂရီးကဝုတ်ပြလိုက်ကြသည်ထို့နောက်တုံဆိုင်ခြင်းအလျင်းမရှိနောင်နာတန်ဝေကမရှိယူကျုံးမရမဖြစ်ပင်ဘာမဟုတ်သောအကြောင်းပြချက်လေးဖြင့်ဂရီးဖြစ်လိုက်ကြသည်ပတ်စဉ်ပတ်တိုင်း အတင်းတော်များနှင့်အခြားအဖွဲ့စည်းများစွာသည်အစီအစဉ်များကိုကောက်ခါငင်ကာပြုလုပ်ကြရသည်အဘဲကြောင့်ဆိုသောစေနာဝင်နှင်းများကจุတင်ပြင်ဆင်မှုမပြုခဲ့ကြသောပေါ်မလာကြသောကြောင့်ဖြစ်သည်သူတို့သည်မလာနိုင်ကြောင်းကိုပင်အကြောင်းကြားခြင်းမရှိကြဘီတင့်ကိုသူတပားတို့သိချလိုရနိုင်မလားတင့်ထိန်သိမ်းရမည်ဂတိတွေရှိပါသလားတင့်ဖြည့်စီရမည်တစ္ဆာပြုတ်ချက်ရှိလားတင့်လေးနထားမည်အလုတောင်းဝင်ရှိသလားဤအရာကစစ်စေးမှုတိရဖြစ်ပင်ဖြစ်သည် ဗျာဒခင်သည်တင်းတ္သာရှိမှုကိုစံတတ်နေသည်။ဤစာမွဲကိုတင်အောင်လင်းတွင်တင်းဒီအာဗြဟံ၊မောရှေ၊ရှမွေလ၊ဒါဝိတ်၊တန်ယေလ၊တိမောသေနှင့်ပေါလုတို့ကဲ့သို့ဗျာဒခင်တင်းသာရှိသောငေသားကောင်းဟုခေါ်ဝတ်တမှုချင်းကိုခံရယူသည်၊တင်းသာရှိသူတို့၏အပေါင်းအဖွဲဖြစ်မည်။ထူထမ်းမြမကထာဝရကာလတွင်တင်းဤတင်းသာရှိမှုအတွန်ဆုလက်များပေးသနာအုံးမည်ဟုဗျာဒခင်ကကြည်ပြုတော်မူသည်။တနည်းသောအခါဗျာဒခင်ကတင်အားတင်းသာရှိသောငေသားကောင်း တင်ဒီအမှုငွေ၌တိဆာစောင့်နေပြီ။များသောတော့အမှုအခွင့်ကိုတင်လိုက်ငါအပ်ပေးမည်။တင်ဤတခင်နှင့်အတူစီးဆိုင်ကိုဝင်စားလောဟုမိန့်တော်မူလျှင်မိတို့ခံစားရမိကိုစိတ်ကူးချပါ။တိဆာရှိသောအစီခံသည်ဘေသောခါမှအငိမ့်စားယူမည်မဟုတ်ပေ။တင်ဒီတင်ဤအတက်မွေးလုပ်ငန်းမှအငိမ့်စားယူနိုင်ပါသည်။သို့တော်လည်းဘုရားသခင်ကိုအစီခံရ၌တင်ဒီဘေသောခါမှအငိမ့်စားရမည်မဟုတ်ပေ။စစ်မှန်သောအစီခံသည်တူတူတိတ်တည်းသာဤလေးရှိသည်။ စီခန်ဒီမိမိတို့ကိုသူတပားတို့တတိထားမိရန်လူတွေ widetilde လအောင်မလုဆောင်ပါအထင်ကြီးခံအောင်လုပ်မယ့်အစားအောင်မြင်မှုကိုဝှစ်ဆင်မယ့်အစားသူတို့သည်အချင်းချင်းတယောက်အောက်တယောက်နှိမ့်ချလျက်နေ၍နှိမ့်ချခြင်းတရားကိုဆင် जा ၏သူတို့အမှုဆောင်ခြင်းတွင်အတိမပြူခြင်းခံရတော့အခါသူတို့သည်နှိမ့်ချယိုကျိုးစွာလက်ခံ၍မိမိတို့၏အလုပ်ကိုအာယုံပြက်စီလောက်နာမည်ပြက်ခွန့်ပြူမီတော့မဟုတ်ပေ ပေါလုကဝိညာဉ်တော်ဆဟန်ရှိတော်လေပြာဆိုင်ရုံတက်တက်သူတပားဤကြည့်ပြုမှုရအောင်လှူဆောင်သောအမှုဆောင်ချင်းမျိုးကိုဖေါ်ထုတ်ပါသည်။ထို့သို့အပေါ်ရန်လှူဆောင်ခြင်းကိုသူကလူမြင်ကောင်းအောင်ဝန်ဆောင်ခြင်းဟုခေါ်သည်။ဤသို့သောလှူဆောင်မှုအားဖြင့်လူအများကမိမိအပယ်မျှဝိညာဉ်တော်ရှိသည်ဟုအထင်ရောက်သွားစေသည်။ဤရာသည်ဖာရီရှဲတို့၏အပြစ်ပင်ဖြစ်သည်။သူတို့ကသူတပားကိုကူညီခြင်း၊ပြီးလျှူခြင်းနှင့်စုတောင်းခြင်းပင်ဖြင့်သူတပားအထင်ကြီးအောင်အပေါ်ရန်လှူဆောင်ကြခြင်းဖြစ်စေခဲ့သည်။ ပြာဒခင်ဒီဤစိတ်နေသဘောထားကိုဆက်ဆုပ်ယွံရှာရကလူများတို့မြင်စေခြင်းကကုတိလအချင်းကိုသူရှိမောင်း၌မချင့်မိအကြောင်းသတိပြုကြတော့သို့သောကောင်းခင်မုံနဲ့ရှိတော်မူသောတင်းတို့အဘထံမှာအချို့ကိုမခံမရကြဟုသတိပေးလို့ဇော်ခဲ့၏မိမိကိုယ်ကိုလူတိများအောင်လုပ်ခြင်းနှင့်အစီအကံချင်းရမှာပေါန့်ဆက်၍ရတော့အချက်မဟုတ်ပြီ semana no sikkan di luro yi a pi thauk kan mu ne chichu ghom pyu mu yashi a o sikkan chin ma houp pi turo di dabadi do prayat atwa atat shin nei chin phit di shin bo lu ga luro sit ko nu nyut si chin ga sha chan thee lin khrit do yi sikkan chin ma houp pi hu so ga di သင်ဒီစစ်မှန်သောအစီကံများစွာကိုထင်ရှားကြော်ကြားမှုရှိသောပုဂ္ဂိုလ်များစွာထဲမှာရှားဖွေတွေ့ရှိနိုင်မည်မဟုတ်ပေ။အမှန်အဖြစ်ထင်ရှားကြော်ကြားမှုအဖြစ်ကို၎င်းတို့ကရှောင်ရှားတကြသည်။သူတို့သည်နောက်ွယ်မှအကောင်ဆုံးအစီခံရခြင်းဖြင့်ကြင်내ရောက်ရင်းတည်ကြသည်။ယောသက်သည်တကဲ့ပုံသက်တေကောင်တစ်ခုပင်ဖြစ်သည်။သူသည်မိမိကိုသူတပါးတို့သတိမူမိလောက်အောင်လှုံ့ဆော်ပေးခြင်းမရှိဘဲမိမိတခင်ပေါတ္တီဖာကိုတိတ်ဆိတ်စွာအစီခံခဲ့၏။ထို့နောက်မိမိ၏ထောင်မှူးကြီးကိုလည်းဖာရောမိဇာတော်ဝန်နှင့်ဖလားတော်ဝန်ကို ၎င်းအစီခံခဲ့သည့်ထိုနောက်တွင်ဖျားသိခင်မှထိုစိတ်နေသဘောထားကိုကောင်းချီးပေးခဲ့သည့်ဖာရောမင်းကြီးမှသူအားချီးရှာသောပုဂ္ဂိုလ်အဖြစ်ကြီးမြောက်ခဲ့သောအချိန်တွင်ယောသက်သည် မိမ <ja an> ိအစီအခံတက်တော်စိတ်နေသဘောထားကိုထိမ့်သိမ့်ထားသည်မှာမိမိကိုတစ္ဆာဖောက်ခဲ့သည်အကူများကိုဝိဉ္ဇီသည်တန်အောင်ပင်ဖြစ်သည်အကြောင်းမလားသည်မှာယခုခေတ်မှာများစွာသောခေါင်းဆောင်တို့သည်အစီအခံဘဝပြစ်ဆတ်တင်ခဲ့ကြပြီးထင်ရှားကြော်ကြမှုဖြင့်ဤဂုံးချုပ်သွားကြသည်သူတို့သည်လူတို့၏အေးတီကိုဂယုပြုမှုကိုတတ်မှတ်ဆွေးလန်းလာကြပြီးမိမိအမြင်ကို꿰ယ်စီသည်မိမောင်းထိုးမှုအောက်၌အဆင်ရှိနေသောကိုသတိမပြုမိကြတော့ပြီး တဲ့ဒီအေးမပါလှတော့အခန်းကဏ္ဍတွင်မတိမရှားအစီကံဝန်ထမ်းနေရပြီးအတိမပြုတ်မခံရချင်းတမိုးထမခံရဘူးဟုခန်စားရပွဲရှိပါသည်။နားတောင်မှာပြည်သခင်ကတင့်ကိုယခုတင်ရှိနေတဲ့နေရာမှာရည်ရွယ်ချက်တစ်ခုအတွက်ထားရခြင်းဖြစ်သည်။ကိုရော်သည်တင်ဤစပင်ရှိသမျှကိုရည်တွတ်ထားသည်။ကိုရော်ကတင့်နေရေးလိပ်စာကိုဤသည်။ကိုရော်ကတင့်ကိုရွှေ့ဖို့မဆုံးဖြတ်မချင်းတင်ရှိရဲ့နေရာမှာပဲနေတဲ့သည်။တင့်ကိုတနေရာရာသို့ရွှေ့လိုရင်ကိုရော်သည်တင့်ကိုအသိပေးလိမ့်မည်။ သင်မှုတော်လုပ်ငန်းသည်ဘုရားသခင်နိုင်ငံတော်သို့ရောက်သည့်တန်အောင်အရေးပါသည်ငါတို့အသက်ကြီးဟူသောခရစ်တော်သည်ချင်ရှားတော်မူသောအခါငါတို့သည်လည်းထိုသခင်နှင့်အတူပုံကြီး၍ချင်ရှားကြလတ္တံအမေရိကန်နိုင်ငံတွင်မ widetilde မရှိလောက်အောင်ဂုဏ်ထင်ကြော်ဇောသည့်လူပုဂ္ဂိုလ် Hall of Fame အယောက်950ကျော်မှာကသူကဘယ်သူလဲ Who's who ဆိုတာကိုသိစေသောစာဗီထုတ်ဝေခြင်းတွင်450ကျော်ရှိသည်ဥပမာတွင်စစ်မှန်သောအစည်းကမ်းကျုံများကိုဤနေရများတွင်တင်မကျွေးနိုင်ပါ ကုန်တရင်းကြော်သောမှုသည်စစ်မှန်သောအချိန်များအထွဋ်အမြတ်ရှိပါအဘဲကြောင့်ဆိုသောသူတို့သည်ထင်ရှားကြော်သောခြင်းနှင့်အရေးပါအရာရောက်မှုဤအထိပယ်ရှားနာမှုကိုတည်ကြသောကြောင့်ဖြစ်သည်တင်းရဲ့ကိုခန္ဓာမှာထင်ရှားသောအသွင်ပြေလက္ခဏာရှိသည့်အစိတ်ပိုင်းချူရှိကြ၍၎င်းတို့မရှိလင်းလဲတင်းအတက်ရှင်နိုင်ပါသည်သို့သောတင်းသက်ရှင်မှုအတွက်မမြင်ရတော့လဲဖုံးထားရသည့်မရှိမဖြစ်အင်္ဂါအစိတ်ပိုင်းချူလဲရှိနေပါသည်ခရစ်တော်၏ကို၌လဲအလားတူဖြစ်ပါသည်တခါကြံတွင်အရေးပါဆုံးသောဝင်ဆောင်မှု အစီကံဝင်နှံ့မှုများကိုမမြင်တွေ့ရပေ။တောင်းကျင်နေငယ်တော်တွင်ဖျားခြင်းသည်ထင်ပေါ်ကျော်ကြားမှုမရှိဆုံးသောလူများကလုံးဝမသိသလောက်ရှိသောကိုကြိုးဆွတ်အစီကံများဟုထင်ရှားစွာဆုလက်များပေးသနာတော်မူမည်။မြေကြီးပေါ်မှာကျွန်ုပ်တို့လုံးဝမကြောက်ဘူးသောသူများဝေနာရှိကလေးများကိုတွင်တွင်ပေးသူများစီဝံမထိန်နိုင်သောတက်ကြီးရွယ်မှုများကိုစီကြောတန့်စင်ပေးသူများ H ယောဂတိမ်များကိုပြုစုသူများအသာရှိသည့်လူတွေသတိမထားမိသောနီလန်းထောင်ပေါင်းများစွာနှင့်အစီကံဝင်နှံ့သူများဒုဖြစ်သည်။ ဤသောရာကိုသိခြင်းဖြင့်တင်းအစီကံဝင်ဆောင်မှုကိုလူတို့ကသတိမထားမိသောအခါအမတ်တမဲသဘောထားသောအခါစိတ်မပြေပါနှင့်ဘုရားသခင်အားဆက်လက်အစီကံမှာအတ िय ေနဲဟန်ရှိသောအင်္ကာတို့အားလည်းတာဝဋကြီးသောအတ िय ေကိုပေးတတ်၏တင့်တယ်ခြင်းရှိသောအင်္ကာတို့သည်တာဝဋကြီးသောတင့်တယ်ခြင်းကိုခံရကြ၏အ ती မောဆုံးသောအစီကံမှုကိုပင်ဘုရားသခင်သည်ဂရုပြုတတ်၍ဆုလက်ပေးတော်မူ၏သခင်ယေရှုဤ အကျဉ်သူသည်တပည့်တော်၏မျက်နှာကိုထောက်၍ဤငွေတစ်စုံတစ်ယောက်အားယီတစ်ခွက်ကိုမြတ်ပြီးထို့သူသည်အချိုးကိုမရဘဲမနေရ။ငါမှန်ဆိုသည်ဟူသောစကားတော်ကိုတတိယပါ။တုံးရသုံးရက်မိမိယူရချက်ကိုတုံးတက်ဆင်ချင်းချင်းတွေးဆအမိအချက်ကျွန်ုပ်သည်သူတို့ဘားတို့ကိုအစီကံချင်းဖြစ်ဖီးယားသခင်ကိုအစီကံသည်စင်ချီအမိဂျန်ပိုက်အကျဉ်သူသည် ကဲပဲတော်ဤမျက်နှာကိုထောက်၍ဤတငဲကြုံတစ်ယောက်အားဤတစ်ခွက်ကိုမြရပေ၏ထို့သူသည်အချိုးကိုမရဘဲမနေရငါမှန်ဆိုသည်ဟုမှားကြတော်မူ၏မသိအကန်းကြီး30အကန်းငယ်42စင်စားစင်ချရမည်မိကုံးစစ်မှန်သောအစီကံများဤထူးခြားထင်ရှားသောလက္ခဏာရက်6ခုမှဤသည့်အချက်ကကျွန်ုပ်အားစင်ခေါ်တွန်းအားပေးနေသည်တည်း